င်္ဂလာပါရှင် PVTV တင်ဆက်အစီအစဉ်ကကြိုဆိုပါရစေ PVTV အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ရှင် ICJ နိုင်ငံကတရားရုံးမှာမနေ့ကဂမ်ဘီယာနိုင်ငံကကိုယ်စားလှယ်တွေနဲ့ဥပဒေအကျိုးဆောင်တွေရှောက်လဲချက်တွေကိုဆက်လက်ကြားနာပါမယ် ICJ နိုင်ငံကတရားရုံးမှာလုံထုံးလုံနည်းနဲ့အညီကြားနာစစ်ဆေးမှုတွေရှိတင်တာမှန်ပေမဲ့မြန်မာစစ်ကောင်စီဘက်ကနိုင်ငံကိုယ်စားပြုရှောက်လဲချက်ပေးတာကိုတော့တိုက်ခံတွေနဲ့ရိုဟင်ဂျာအရေးလှုပ်ရှားသူတွေကကန့်ကွက်နေကြပါတယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းခွဲထွက်ဒေသတွေဖြစ်တဲ့ဒေါညက်နဲ့လူဟန့်စ်ဒေသကိုလွတ်လပ်တဲ့နိုင်ငံတွေဖြစ်ရုရှားသမ္မတဗလာဒီမီယာပူတင်ကချိန်ညှလိုက်တာကြောင့်ကမ္ဘာခေါင်းဆောင်တော်တော်များများရှုံချဖြစ်တည်နေပါတယ်။လူမျိုးတုံးတပ်ဖြတ်မှုတားဆီးနိုင်ငံတကာသဘောတူညီချက်ကိုမြန်မာနိုင်ငံကချိုးဖောက်ထားတဲ့ဆိုပြီးတော့ ICJ တရားရုံးမှာဆွဲဆိုထားတဲ့အမှုတွေမနေ့ပြန်ဂမ်ဘီယာနိုင်ငံဘက်ကကိုယ်စားလှယ်တွေနဲ့ဥပဒေအကျိုးဆောင်တွေရဲ့လျှောက်လဲချက်တွေကိုနိုင်ငံတကာတရားရုံးမှာဆက်ပြီးတော့ကြားနာမှာပါ ICJ နိုင်ငံတကာတရားရုံးအနေနဲ့ဒီအမှုကိုလက်ခံစစ်ဆေးဖို့မသင့်ဘူးဆိုတာကိုမြန်မာနိုင်ငံဘက်ကကိုယ်စားလှယ်တွေနဲ့ဥပဒေအကျိုးဆောင်တွေကအထောက်အထားတွေနဲ့မနေ့တုန်းကတင်ပြပါတယ်ဂမ်ဘီယာဘက်ကနိုင်ငံအချင်းချင်းတရားဆွဲဆိုတာမဟုတ်ဘဲအစ္စလာမ်နိုင်ငံများအဖွဲ့ OIC ရဲ့ညွှန်ကြားချက်နဲ့ကိုယ်စားလှယ်လုပ်ပြီးတော့ဆွဲတာဖြစ်တယ်လို့မြန်မာနဲ့ဂမ်ဘီယာကြားမှာအမှုနဲ့ပတ်သက်ပြီးတော့တစုံတရာအငင်းပွားမှုမရှိခဲ့ဘူးဆိုတာကိုအဓိကထောက်ပြခဲ့ပါတယ်။မနေ့ကကြားနာပွဲအတွင်းမြန်မာနိုင်ငံဘက်ကရှောက်လဲချက်တွေအကြောင်းကိုသိန်းထိုင်ဦးဆက်ပြီးတော့ပြောပြပေးပါရှင်။ Myanmar contends that the relevant facts are clear. As to the law, it cannot be possible. မြန်မာနိုင်ငံဘက်ကတင်ပြရမှာပါဝင်တဲ့သက်ဆိုင်ရာအချက်လက်တွေကရှင်းပါတယ်။ဥပဒေအရလည်းနိုင်ငံတကာအဖွဲ့အစည်းတစ်ခုခုကနိုင်ငံတကာနိုင်ငံကိုတစ်ဆင့်ကန်အနေနဲ့သုံးပြီးတရားစွဲဆိုတာမျိုးကြားနာဖို့မဖြစ်နိုင်ပါဘူး။ဒီအချက်နဲ့ပတ်သက်လို့ဂမ်ဘီယာဘက်ကလည်းချေချေမြင့်မြင့်တုံ့ပြန်ဖြေရှင်းတာမျိုးမရှိပါဘူးဆိုပြီးမြန်မာနိုင်ငံဘက်ကဥပဒေကြိုးဆောင်ရှင်းနေခရစ်စတိုဘယ်စတက်ကာကတင်ပြသွားတာပါ။ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုတာဟာ OIC ကဘင်္ဂလားဒေ့ရှ်မလေးရှားဆော်ဒီအာရေဗီယာစတဲ့နိုင်ငံ50ကျော်ပါဝင်တဲ့အစ္စလာမ်နိုင်ငံများအဖွဲ့ရဲ့ညွန်ကြားချက်နဲ့ကိုယ်စားလှယ်လုပ်ပြီးဆွဲဆိုတာဖြစ်တဲ့အကြောင်းကိုလည်းရှင်းနေခရစ်စတိုဘယ်စတက်ကာကပြောပါတယ်။ဂမ်ဘီယာ OIC ရဲ့ညွန်ကြားချက်တွေဗဏ္ဍာငွေထောက်ပံ့တွေရယူခဲ့တယ်ဆိုတာကိုလည်းမြန်မာနိုင်ငံဘက်ကတင်ပြပါတယ်။ဒီလိုတစ်ဖက်လည်းနဲ့တရားဆွဲဆိုတာမျိုးကိုအစင်လာဖြစ်မသွားသင့်ဘူးဆိုပြီးအချက်တစ်ချက်အနေနဲ့အကျိုးဆောင်ရှင်းနေခရစ်စတိုဘယ်စတက်ကာကမနေ့ကတင်ပြသွားခဲ့တာပါ။ရိုဟင်ဂျာတွေပေါ်လူမျိုးတုံးတပ်ဖြတ်မှုတွေမြန်မာနိုင်ငံဘက်ကကျူးလွန်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ ICJ နိုင်ငံကတရားရုံးမှာတရားစွဲဆိုထားတဲ့ဂမ်ဘီယာနိုင်ငံဟာရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြည်ပခတွေနဲ့ပတ်သက်လို့တိုက်ရိုက်နစ်နာတဲ့နိုင်ငံမဟုတ်ဘူးဆိုတာကိုမြန်မာနိုင်ငံဘက်ကကိုယ်စားလှယ်အဖွဲ့ကမနေ့ကနယ်သာလန်နိုင်ငံတဟိတ်မြို့တရားရုံးမှာထောက်ပြပါတယ်။ဒါအပြင်ဂမ်ဘီယာနဲ့မြန်မာနိုင်ငံကြားအမှုကိစ္စနဲ့ပတ်သက်လို့တစုံတရာညှင်းပန်းမှုမရှိခဲ့ဘူးဆိုတာကိုလည်းအဓိကအချက်တစ်ခုအနေနဲ့ရှင်းလင်းတင်ပြပါတယ်။ The fact that Myanmar argues that the code isWithout jurisdiction တရားရုံးအနေနဲ့တရားစီရင်ပိုင်ခွင့်မရှိသလိုဒီအမှုကိုလက်ခံကြားနာခွင့်လုံးဝမရှိဘူးဆိုပြီးမြန်မာနိုင်ငံဘက်ကငြင်းဆိုနေတာကဒီအမှုနဲ့ပတ်သက်လို့မြန်မာနိုင်ငံဘက်ကဂမ်ဘီယာနိုင်ငံကိုတစုံတရာပြန်လည်ဖြေကြားခဲ့တာမျိုးမရှိလို့ပါနောက်ထပ်ပြီးတော့ပြောဖို့ရှိတာကသမိုင်းကြောင်းအရရှေလျားစွာရှိခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းကပြည်ပခတွေကိုဖြေရှင်းဖို့မြန်မာအစိုးရအနေနဲ့ဆက်ပြီးခိုင်ခိုင်မာမာတနိဒန်ချလှုပ်ဆောင်နေပါတယ်ဆိုပြီးမြန်မာကိုယ်စားလှယ်အဖွဲ့ကဦးဆောင်တဲ့စစ်ကောင်စီပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဦးကိုကိုလိုင်တင်ပြသွားတာပါမြန်မာနိုင်ငံနောက်ဖက်ချမ်းမာ2012ခုနှစ်နဲ့2018ခုနှစ်တွေအတွင်းရိုဟင်ဂျာတွေပေါ်ကျူးလွန်ခဲ့တဲ့ကိစ္စတွေက genocide လူမျိုးတုံးတပ်ဖြတ်မှုဒါစီစာချုပ်ပါအချက်တွေကိုမြန်မာနိုင်ငံဘက်ကလိုက်နာဖို့ပြက်ကွက်ခဲ့တာဆိုပြီးကမ်ဘီယာဘက်က ICJ မှာဦးတိုက်လျှောက်ထားခဲ့တာပါ2019ခုနှစ်ပထမဆုံးကြားနာဆင်ဆင်ခဲ့တဲ့အချိန် ICJ ဘက်ကဂျာကာလာအစီအမံတွေချမှတ်ခဲ့ပြီးဒီအစီအမံတွေကိုလိုက်နာမယ်အကြောင်းလဲဥက္ကုလိုင်ကမနေ့ကပြောဆိုသွားပါတယ် ICJ ရဲ့ဂျာကာလာအစီအမံတွေမှာအဖြစ်အပျက်တွေမှာအချက်လက်တွေကိုမဖျောက်ဖျက်ဖို့နဲ့ဒုက္ခသည်တွေနေရပြန်နိုင်ရေးကိစ္စတွေအဓိကပါဝင်ပါတယ်မြန်မာစစ်ကောင်စီကရိုဟင်ဂျာဆိုတဲ့နာမည်ကိုလက်မခံပါဘူးဒါပေမဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရောက်ဒုက္ခသည်တွေနေရပြန်နိုင်ရေးမှာအိန္ဒိယနိုင်ငံတွေနဲ့လက်တွဲဆောင်ရွက်နေတဲ့အကြောင်းကိုတော့ဥက္ကုလိုင်ကမနေ့ကပြောသွားပါတယ်2019ခုနှစ်နိုဝင်ဘာမှာနယူးယောက်မြို့မှာရှိတဲ့မြန်မာကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ရေးစီဂမ်ဘီယာနိုင်ငံကစာမျက်နှာနဲ့မျက်နှာပါစာတစောင်ပေးပို့ခဲ့ပြီးမဲ့အမှုနဲ့ပတ်သက်လို့တိတိကျကျဘလို့ထောက်ထားတွေနဲ့ဘာတွေဆောင်ရွက်မယ်ဆိုတာတွေကိုစာထဲမှာထည့်သွင်းဖော်ပြခဲ့ခြင်းမရှိပါဘူး။မြန်မာနိုင်ငံဘက်ကဒီစာအုပ်မတုံ့ပြန်ခဲ့တဲ့အတွက်မ
မြန်မာနဲ့ဂမ်ဘီယာကြားအမှုနဲ့ပတ်သက်လို့တစုံတရာအငြင်းပွားမှုရှိခဲ့ဘူးဆိုတာကိုမြန်မာကိုယ်စားလှယ်တွေနဲ့အကျိုးဆောင်ရှင်းနေတွေကလျှောက်ထားပါတယ်။ဒါအပြင်ဂျနိုဆိုက်လူမျိုးတုံးတပ်ဖြတ်မှုဆိုင်ရာဗရင်ဂျင်စာချုပ်ကို1948ခုနှစ်မြန်မာနိုင်ငံလက်မှတ်ရေးထိုးခဲ့တဲ့အချိန်တုန်းကလည်းနိုင်ငံချင်းချင်းတရားစွဲတာဒီကိုသဘောမတူဘဲခြွင်းချက်အတိအကျထားခဲ့တဲ့အကြောင်းမြန်မာနိုင်ငံဘက်ကမနေ့ကအန်စီဂျင်နိုင်ငံကတရားရုံးကျမ်းစာပွဲမှာတင်ပြသွားပါတယ်ခင်ဗျာ။လူမျိုးတုံးတပ်ဖြတ်မှုဆိုင်ရာသဘောတူညီချက်တွေကိုမြန်မာနိုင်ငံဘက်ကချိုးဖောက်တယ်ဆိုပြီးတော့ဂမ်ဘီယာကဆွဲထားတဲ့အမှုပေါ်မှာ ICJ နိုင်ငံတကာတရားရုံးမှာလုံထုံးလုံနည်းနဲ့အညီကြားနာစစ်ဆေးမှုတွေရှိတင်တာမှန်ပေမဲ့မြန်မာစစ်ကောင်စီဘက်ကနိုင်ငံကိုစားပြုလျှောက်လဲချက်ပေးတာကိုတော့အတိုက်ခံတွေနဲ့ရိုဟင်ဂျာအရေးလှုပ်ရှားသူတွေကကန့်ကွက်နေပါတယ်It's very sad and disappointing that the ICJ with the other institutions have နိုင်ငံတကာတရားရုံးနဲ့တခြားအဖွဲ့အစည်းတွေကစစ်ကောင်စီကိုအတိမတ်ပြုလိုက်တဲ့အတွက်စိတ်ပြည့်မည်သလိုစိတ်မကောင်းလည်းဖြစ်ပါတယ်သူတို့ဟာလူမျိုးတုံးတပ်ဖြတ်မှုပြစ်မှုကိုကျူးလွန်တဲ့သူတွေပါမြန်မာပြည်သူတွေအတန်ကိုကိုစားမပြုပါဘူး NUG ကြားကာလအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကပဲပြည်သူတွေကိုကိုစားပြုပါတယ်ဒါပေမဲ့တရားရေးဆိုင်ရာလုပ်ငန်းစဉ်ကြားနာစစ်ဆေးမှုတွေကဆက်ရှိနေရမယ်ရပ်မနေသင့်ဘူးဆိုတာကျမတို့ဦးစားပေးစဉ်းစားပါတယ်ဆိုပြီးဥရောပရောက်ရိုဟင်ဂျာများကောင်စီကိုစလဲ MBF ဖာဗီနာရိုက်တာသတင်းဌာနကိုပြောဆိုပါတယ်ဂမ်ဘီယာကဆွဲထားတဲ့အမှုနိုင်ငံတကာတရားရုံးမှာကြားနာစစ်ဆေးတဲ့အချိန်မှာပဲမနေ့တုန်းက Netherlands နိုင်ငံ The Hague မြို့ ICJ တရားရုံးအပြင်ဘက်မှာမြန်မာစစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုစန့်ကျင်ပြီးတော့မြန်မာအရေးလှုပ်ရှားသူတွေကန့်ကွက်ဆန္ဒပြခဲ့ပါတယ်နိုင်ငံတကာတရားရုံးမှာစစ်ကောင်စီဘက်ကနိုင်ငံကိုစားပြုပါဝင်ပြီးတော့လာရောက်လျှောက်လဲချက်ပေးတာကိုအတိုက်ခံ NUG ကြားကာလအမျိုးသားညီညွတ်ရေးအစိုးရကလည်းကန့်ကွက်ထားပါတယ်။နိုင်ငံတော်ကိုဘယ်သူကိုစားပြုတယ်လဲဆိုတဲ့ပြဿနာနဲ့အတူတရားရုံးဆုံးဖြတ်ချက်တွေကိုနိုင်ငံတော်ကိုတကယ်ပဲကိုစားမပြုနိုင်တဲ့သူတွေကအမှန်တကယ်လိုက်နာပါမလားဆိုတာမေးခွန်းထုတ်ဆရာဖြစ်တယ်လို့ NUG နိုင်ငံညာရေးဝန်ကြီးဒေါ်စင်မအောင်ကပြောပါတယ်။မြန်မာနဲ့ဂမ်ဘီယာကြားနိုင်ငံအချင်းချင်းဆွဲဆူရမှုဖြစ်တဲ့အတွက်စစ်တပ်ကကိုစားပြုပြီးဝင်ရောက်ဖြေရှင်းခွင့်မရှိဘူးလို့လည်းသူကပြောဆိုပါရရှင်မြန်မာစစ်ကောင်စီဟာတရုတ်နဲ့ရုရှားနိုင်ငံတွေစီကနေပြီးတော့တိုက်လေရင်တွေနဲ့တန်ချက်ကကားတွေကိုရနေတဲ့အကြောင်းကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအထူးကိုယ်စားလှယ်ထော်မင်ဒူးစ်ကပြောဆိုပါရစစ်တပ်ကရစက်ကြမ်းကျုပ်တဲ့ရာဇဝတ်မှုတွေကိုဆက်ကျူးလွန်နေပြီးတော့အပြစ်ပေးအရေးယူတာတွေမလုပ်ဘဲခွင့်ပြုထားပေမဲ့ကုလသမဂ္ဂလုံခြုံရေးအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့ရုရှားနဲ့တရုတ်ကနေပြီးတော့စစ်လက်နက်တွေထောက်ပံ့ပေးနေတယ်ဆိုပြီးအထူးကိုယ်စားလှယ်ထော်မင်ဒူးစ်ကကြေညာချက်ထုတ်ပြန်ပါတယ်မြန်မာစစ်တပ်ကိုလည်းနဲ့ထောက်ပံ့ပေးနေတဲ့နိုင်ငံတွေထဲမှာဆာဘီယာနိုင်ငံကိုလည်းထည့်သွင်းထားပါတယ်အရက်သားတွေကိုတပ်ဖြတ်ဖို့တုံးတဲ့လက်နက်တွေမြန်မာစစ်တပ်လက်ထဲမရောက်အောင်လို့ပိတ်ဆို့တံခတ်ဖို့အထူးကိုယ်စားလှယ်ထော်မင်ဒူးစ်ကကုလသမဂ္ဂလုံခြုံရေးကောင်စီကိုတောင်းဆိုပါတယ်မြန်မာစစ်တပ်အတွက်အဓိကဝင်ငွေဖြစ်စေတဲ့ကဘာဝတန်ငွေနဲ့ရေနံလုပ်ငန်းကဝင်ငွေတွေတင့်တဲ့ရှားပါကြောင့်မြေရတနာလုပ်ငန်းကဝင်ငွေတွေကိုပိတ်ပင်တန်ခတ်ဖို့လဲသူကတောင်းဆိုပါတယ်လူခွင့်ရေးထူးကိုစလေထော်မင်ဒူးစ်ရဲ့ကြီးညာခြင်းနဲ့ပတ်သက်ပြီးတော့မြန်မာစစ်ကောင်စီဘက်ကချက်ချင်းဆိုသလိုတုံ့ပြန်ချက်တော့ထွက်မလာသေးပါဘူးရှင်ယူကရိန်းနိုင်ငံအရှေ့ပိုင်းခွဲထွက်ဒေသတွေဖြစ်တဲ့ Donetsk နဲ့ Luhansk ကိုလွတ်လပ်တဲ့နိုင်ငံတွေအဖြစ်ရုရှားသမ္မတဗလာဒီမီယာပူတင်ကကြေညာလိုက်တာကြောင့်ကမ္ဘာတဝန်းနိုင်ငံကောင်းဆောင်အတော်များများကဒီလုပ်ရက်ကိုရှုတ်ချပြစ်တင်ပါတယ်။ယူကရိန်းနယ်ခြားတင်းမာမှုကိုတန်တမန်ရင်းနှီးရာဖြည့်ရှင်းဖို့လည်းတိုက်တွန်းနေကြပါတယ်။ယူကရိန်းကိုတိုက်ခိုက်တာဟာကုလသမဂ္ဂဖွဲ့ဝင်နိုင်ငံတိုင်းရဲ့အချုပ်ချာပိုင်းဆိုင်မှုနဲ့ကုလသမဂ္ဂဗရင်ဂျင်စာတမ်းကိုတိုက်ခိုက်လိုက်တာဖြစ်ပြီးတော့ချက်ချင်းပြင်းထန်တဲ့တုံ့ပြန်မှုတွေရင်ဆိုင်ရမယ်ဆိုပြီးကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ်ကြီးလင်ဒါ သောမတ်စ်ဂရင်းဖီးကပြောဆိုပါရယ်တန်တမန်ရေးရညှိနှိုင်းမှုတွေဟာကွဲလွဲချက်တွေကိုတာဝန်သိသိဖြေရှင်းတဲ့အစိုးရတွေအတွက်သာဖြစ်တယ်လို့ယုံကြည်တဲ့အကြောင်းသံအမတ်ကြီးဂရင်းဖီးကပြောပါရယ်ရုရှားရဲ့လုပ်ရက်ဟာအခြေခံမှုတွေအပေါ်တသမတ်သေးလိုက်နာဖို့ပြက်ကွက်တဲ့လုပ်ရက်ဖြစ်သလိုကုလသမဂ္ဂဗရင်ဂျင်စာရန်ပါအချက်တွေနဲ့ယူကရိန်းရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုချိုးဖောက်တာဖြစ်တဲ့အကြောင်းကုလသမဂ္ဂအတွင်းမှူးချုပ်အန်တိုနီယိုဂူတရက်စ်ရဲ့ပြောရေးဆိုခွင့်ရှိသူကတုံ့ပြန်ပါတယ်။တူရကီပြင်သစ်နဲ့ဥရောပသမဂ္ဂတို့ကလည်းအမေရိကန်ပြည်ထောင်စုနီးတူရုရှားအပေါ်မှာအရေးယူပိတ်ဆို့မှုတွေပြတမ်းမယ်ဆိုတာကြေညာထားပါတယ်။ဗြိတိန်ဝန်ကြီးချုပ် Boris Johnson ကတော့ Russia ဟာ Ukraine ရဲ့အချုပ်အခြာပိုင်ဆိုင်မှုကိုပြောင်းကြကြချိုးဖောက်လိုက်တာဖြစ်တယ်လို့ပြောဆိုပြီးတော့ကြီးမားပြင်းထန်တဲ့ဒဏ်ခတ်မှုတွေရင်ဆိုင်ရမယ်လို့သတိပေးထားပါတယ်။
ရုရှားသမ္မတဗလာဒီမီယာပူတင်ကတော့ယူကရိန်းနဲ့ပတ်သက်ပြီးတော့ရုရှားဘက်ကဘာပဲလုပ်လို့အနောက်နိုင်ငံတွေပိတ်ဆို့ဒဏ်ခတ်မှာဖြစ်တဲ့အကြောင်းနဲ့သူ့ဘက်ကတုံ့ပြန်ခွင့်အရေးရှိတဲ့အကြောင်းပြောဆိုနေပါတယ်ရှင်ယူကရိန်းနိုင်ငံအရှေ့ပိုင်းခွဲထွက်ဒေသနှစ်ခုကိုလွတ်လပ်တဲ့နိုင်ငံတွေအဖြစ်ရုရှားသမ္မတဗလာဒီမီယာပူတင်ကကြေညာလိုက်တာကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီအရေးပေါ်အစည်းအဝေးညကကျင်းပပါတယ်ရုရှားဘက်ကဘလို့ပဲကြေညာပေမဲ့နိုင်ငံတကာကအတိမတ်ပြုထားတဲ့ယူကရိန်းရဲ့နေနမိတ်ပြောင်းလဲသွားမှာမဟုတ်တဲ့အကြောင်းကုလသမဂ္ဂဆိုင်ရာယူကရိန်းသံအမတ်ကြီးစာကီးခစ်လစ်ဆီယာကပြောဆိုပါတယ်ရုရှားဘက်ကဆုံးဖြတ်ချက်ကိုပြန်ပြင်ပြီးတော့စစ်ဆင်ညှိနှိုင်းမှုနဲ့နောက်ထပ်ကျူးကျော်သိမ်းပိုက်ဖို့တက်တွေထပ်ပြီးတော့ဆေးလွတ်နေတာကိုရှုတ်ချတဲ့အကြောင်းယူကရိန်းသံအမတ်ကြီးကပြောဆိုပါတယ်တက်တွေအပိသက်ချက်ချင်းပြန်ယူသိမ်းဖို့နဲ့ပြန်ယူသိမ်းနေဆိုတာအတိပြုချက်ပေးနိုင်ဖို့သမ္မတ်ကြီးခစ်လစ်ဆီယာကပြောဆိုသွားတာပါဒီတော့တွင်းမှာယူကရိန်းအရှေ့ပိုင်းမှာပြစ်ခတ်မှုဖြစ်ပွားပြီးတော့ယူကရိန်းစစ်သားတွေထိဆုံးခဲ့တယ်လို့နောက်ထပ်တပ်ဖွဲ့ဝင်18ဦးဒဏ်ရာရခဲ့တယ်လို့ယူကရိန်းစစ်စင်ရေးပူရဲတပ်ဖွဲ့ GFO ကဒီကနေ့သတင်းထုတ်ပြန်ပါတယ်ရုရှားကြိုးတောင်းနောက်ခံပေးထားတဲ့ခွဲထွက်ရေးသမားတွေဟာလွန်ခဲ့တဲ့24နှစ်အတွင်းမှာအပြစ်ခတ်ရဲစဲရေးကို84ချိန်လောက်ချိုးဖောက်ခဲ့တယ်လို့ GFO ကဖော်ပြပါတယ်တီပူရဲတပ်ဖွဲ့ကထုတ်ပြန်တဲ့ကိန်းဂဏန်းတွေနဲ့ပတ်သက်ပြီးတော့တီးကြအတီးပြုတ်နိုင်ခြင်းမရှိဘူးလို့ AP သတင်းကရေးသားထားပါတယ်ရှင်။ယူကရိန်းအရှေ့ပိုင်းဒေါနက်စ်နဲ့လူဟန်စ်ဒေသတွေကိုငြိမ်းချမ်းရေးတပ်ဖွဲ့တွေဆစ်လွတ်မယ်ဆိုတဲ့ရုရှားသမ္မတဗလာဒီမီယာပူတင်ရဲ့ဆုံးဖြတ်ချက်အပေါ်မှာယင်းနည်းမြုပ်နှံသူတွေကစိုးရိမ်မှုတွေရှိနေတာကြောင့်ဒီအင်္ဂါနေ့အာရှအစုရှယ်ယာဈေးကွက်တွေကျဆင်းခဲ့ပါတယ်။ရုရှားအနေနဲ့ယူကရိန်းကိုအပြေးအဝါကျူးကျော်ဝင်ရောက်မှာကိုစိုးရိမ်မှုတွေရှိနေကြတာပါ။ညနေပိုင်းမှာတော့ဟောင်ကောင်ဟန်ဆန်ညွန်ဂိန်းက1.9ခိုင်နှုန်းကျဆင်းခဲ့တယ်လို့မွန်ဘိုင်းစန်ဆက်စ်က1.3ခိုင်နှုန်းကျဆင်းခဲ့ပါတယ်။ဈေးကွက်ပိတ်တဲ့အချိန်မှာတော့ဂျပန်နီကေးညွန်ဂိန်းက1.9ခိုင်နှုန်းဩစတြေးလျ S&P ASX ညွန်ဂိန်းနဲ့ရှန်ဟိုင်းကွန်ပိုစစ်ညွန်ဂိန်းက100ခိုင်နှုန်းနဲ့တောင်ကိုရီးယား KOSPI ညွန်ဂိန်းနဲ့ထိုင်ဝမ် TSEC ညွန်ဂိန်းက1.3ခိုင်နှုန်းအတိအသေးကျဆင်းခဲ့ပါတယ်။ဒီကုန်စည်ဈေးကွက်မှာတော့ရွှေတောင်စာကို1920.10ဒေါ်လာနဲ့3.600ခိုင်နှုန်းအတက်ရှိပါတယ်။ American Yen စိမ်းဈေးကတော့3.600ခိုင်နှုန်းတက်ဈေးနဲ့တစည်းကိုဒေါ်လာ64.40ရှိပါတယ်။နိုင်ငံတကာစံသတ်မှတ်ထားတဲ့ Brent ရေနံစိမ်းတစ်စီး 69.38 ဒေါ်လာနဲ့ရောင်းချခဲ့ပြီးတော့ 4.10 ခိုင်နှုန်းအမြတ်ရှိပါတယ်။အင်္ဂါနေ့ American အစုရှယ်ယာကြိုယောင်းကြိုဝယ်ဈေးကွက်မှာတော့အဓိကအစုရှယ်ယာဈေးတွေဖြစ်တဲ့ Dow Jones, S&P 500နဲ့ Nasdaq အညွန်ကင်းတွေကတော့ကျအပြခဲ့ပါတယ်ရှင်။အင်္ဂလန်မှာ COVID-19 ရောဂါကာကွယ်ရေးကန့်သတ်တားမြစ်ချက်တွေအဆုံးသတ်တော်မယ့်အကြောင်းဗြိတိန်ဝန်ကြီးချုပ် Boris Johnson ကမနေ့ကပါလီမန်မှာပြောဆိုပါရယ်ယောဂါဖြစ်ပွားသူတွေမဖြစ်မနေပြင်ပနဲ့အဆက်အသွယ်ဖြတ်တောက်ဖို့ဆိုတဲ့စီကံတွေနဲ့အခမဲ့ဆန်းသက်ပေးတာတွေပါအဆုံးသတ်ဖို့ပြင်ဆင်တာကြောင့်ကျန်းမာရေးပညာရှင်တွေနဲ့နိုင်ငံရေးအတိုက်ခံတွေကတော့ဒီပေါ်မှာသတိထားပြီးတော့တုံ့ပြန်ပြောဆိုကြပါရယ် And before I begin I know the whole house will join me in sending our best wishes to Her Majesty the Queen for a full ပထမဦးဆုံးကျွန်တော်တို့ရဲ့ဘုရင်မကြီးအမြန်ဆုံးအပြည့်အဝပြန်ပြီးတော့ကျန်းမာဖို့ဆုတောင်းကြပါတယ်လွတ်တော်တရက်လုံးကျွန်တော်တို့နဲ့အတူဝိုင်းပြီးဆုတောင်းမယ်ဆိုတာလည်းသိပါတယ်ဒါကဗိုင်းရပ်စ်ပိုးဆက်ပြီးတော့ရှိနေသေးတယ်အဝေးကိုရောက်မသွားသေးဘူးဆိုတာကိုသတိပေးလိုက်တာပါဒါပေမဲ့ပြီးခဲ့တဲ့2 နှစ်ကင်တွယ်ဖြည့်ရှင်းခဲ့တဲ့ကြိုးပမ်းမှုတွေကြောင့်ဒီကနေ့အချိန်မှာအရင်ကနဲ့မတူဘဲနဲ့ရင်ဆိုင်နိုင်တဲ့အခြေအနေကိုရောက်လာပါပြီအစိုးရကကန့်သက်ပိတ်ပင်တာထက်တဦးချင်းတာဝန်ယူမှုဘက်စီကိုပြောင်းလဲရမယ်လို့ဗြိတိန်ဝန်ကြီးချုပ် Boris Johnson ကပြောဆိုပါတယ်ကိုဗစ်နဲ့အတူရှင်တွဲနေထိုင်ခြင်းဆိုတဲ့ဝန်ကြီးချုပ် Boris Johnson ရဲ့အစီအစဉ်ဟာအချိန်မတန်သေးဘဲနဲ့စောနေတဲ့အကြောင်းနဲ့ COVID-19 ဗီဇပြောင်းမျိုးကွဲသစ်တွေရဲ့ဒဏ်ကိုပိုပြီးခံရနိုင်တဲ့အကြောင်းအတိုက်ခံတွေနဲ့ကျန်းမာရေးပညာရှင်တွေကသတိပေးပါတယ်ဗြိတိန်အစိုးရကတော့ယောဂါရှိမရှိစမ်းသပ်မှုတွေကိုတခြားနိုင်ငံတွေထက်ပိုပြီးလှုပ်ဆောင်ပေးခဲ့တဲ့အကြောင်းနဲ့ကုန်ကျစရိတ်တွေကိုလျှော့ချရမယ့်အချိန်ရောက်ပြီဆိုပြီးတော့ပြောဆိုနေပါတယ်ရှင်မကြာသေးခင်တုန်းကအာဏာသိမ်းမှုဖြစ်ပွားခဲ့တဲ့အာဖရိကတိုက်အနောက်ပိုင်းဘာကီနာဖာဆိုနိုင်ငံမှာမနေ့ကရွှေတက်တူတွင်တူဖော်ရေးလုပ်ငန်းပေါက်ကွဲမှုဖြစ်ပြီးတော့လူ60လောက်သေဆုံးခဲ့တယ်လို့လူ100ကျော်ထိခိုက်ဒဏ်ရာရခဲ့ပါတယ်
နိုင်ငံအနောက်တောင်ပိုင်းကတရားမဝင်ရွှေကျူးတဲ့လုပ်ငန်းတစ်ခုမှာပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံအရာရှိတွေကကိုးကားပြီးတော့နိုင်ငံပိုင်ရုပ်မြင်သံကြားကကြေညာပါတယ်ပောက်ကွဲမှုဖြစ်ရတဲ့အကြောင်းရင်းတိတိကျကျတော့မသိရသေးဘူးလို့ဒီပောက်ကွဲမှုဖြစ်ပွားတဲ့ပိုနီပြည်နယ်ကော်မရှင်နာမင်းကြီးအန်ထွိုင်းဒွန်ဘန်ဘာကပြောပါတယ်ဘာကီနာဖာဆိုမှာရွှေတူဖော်ရဲနိုင်ငံတကာကုမ္ပဏီတချို့လုပ်ငန်းလုပ်ကိုင်နေကြသလိုယာနဲ့ချီတဲ့တရားမဝင်တူဖော်ရေးလုပ်ငန်းတွေလည်းစီမင်းစီကံတိတိကျကျလိုက်နာမှုမရှိဘဲနဲ့တူဖော်နေတာပါရွှေသက်တူမိုင်းတွေမှာကလေးငယ်တွေလည်းလှုပ်လှုပ်ကိုင်နေကြပြီးတော့အဲ့လေလှုပ်လှစားတနိုင်တပိုင်းတူဖော်ရေးတွင်းတွေမှာမကြာခဏပောက်ကွဲမှုတွေနဲ့ထိခိုက်ဒဏ်ရာရမှုတွေဖြစ်ပွားလေးရှိပါတယ်ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါဦးမယ်ရှင်2014ခုနှစ်တုန်းကရုရှားကျောတောင်နောက်ခံပြုထားတဲ့အစိုးရကိုဖျောက်ချနိုင်ခဲ့တဲ့ Maiden တော်လန်ရေးယူကရိန်းမှာပေါ်ပေါက်ခဲ့ဘူးပါတယ်ရှစ်နှစ်အကြာမှာတော့ Kiev မြို့တော်ကပြည်သူတွေဟာဒီလှုပ်ရှားမှုနှစ်ပတ်လည်နေရာမှာအောက်မေ့ပွဲအမှတ်တရလာရောက်ဂုဏ်ပြုကြပါတယ်အခုလိုယူကရိန်းနဲ့ရုရှားရေးတင်းမာနေတဲ့အချိန်မှာဒီလိုအထိမ်းအမှတ်နေတွေဟာယူကရိန်းပြည်သူတွေကိုကြံ့ကြံ့ခံနိုင်အောင်တွန်းအားပေးနေပါတယ်VOA သတင်းတော် Heather Murdock နဲ့ Yan Bochet တို့ Kiev မြို့တော်ကနေပြီးတော့ပြပို့တဲ့သတင်းကိုတော့မိုက်အတန်းစင်တင်ဆက်ပေးထားပါတယ်ရှင်2013နဲ့2014ခုနှစ်တွေတုန်းကယူကရိန်းပြည်သူတွေလာနေချီပြီးတော့ဆန္ဒပြခဲ့ကြတဲ့အပေါ်မှာအစိုးရကချေမုန်းခဲ့တဲ့အတွက်လူတရာထက်မနည်းသေဆုံးခဲ့ရပါလေတော်လန်ရေးကြောင့်ရုရှားကြောထောက်နောက်ခံပြုထားတဲ့ယူကရိန်းအစိုးရကိုပြည်သူတွေဖြုတ်ချနိုင်ခဲ့ပါလေရှင်းနှစ်ကြာချိန်မှာယူကရိန်းကိုရုရှားကျူးကျော်ဝင်ရောက်လာနိုင်ခြင်းပေါ်မှာစိုးရိမ်နေကြပါလေမေဒန်တော်လန်ရေးလို့လူသိများကြတဲ့ Revolution of Dignity တော်လန်ရေးအတွင်းမှာစတိခရတာတွေအကြောင်းကိုပြပွဲမှာဂုဏ်ပြုပြသထားပါလေRevolution of Dignity တော်လိုင်းနောက်ပိုင်းမှာတက်ကြွတဲ့လူမှုအတိုင်းဝိုင်းပေါ်ပေါက်လာပါတယ်။ဥပဒေကကျွန်တော်တို့ရဲ့အခွင့်အရေးတွေကိုကာကွယ်ပေးနေပါတယ်။ကိုယ်သဘောထားအမြင်ကိုထုတ်ပြောတဲ့အတွက်အဖမ်းမခံရတော့ပါဘူး။ဆန္ဒပြသူတွေကိုအစိုးရကချေမုန်းခဲ့တဲ့နေရာမှာတော်လိုင်းရဲ့အထိမ်းအမှတ်ပြုထားပါလေ။ယူကရိန်းနဲ့ရုရှားနယ်စပ်တင်းမာမှုတွေနဲ့ပြည်ပခန့်တွေကဖြစ်နေကြပဲဆိုပြီးတော့ဒေသခံတွေကပြောပါသေးတယ်။ဒါပေမဲ့လည်းဒီရက်ပိုင်းအတွင်းယူကရိန်းကိုရုရှားတပ်တွေဝန်းရံထားပြီးတော့အကြမ်းဖက်မှုတွေတိုးလာတာကြောင့်ရုရှားကျူးကျော်ဝင်ရောက်မှာကိုဒေသခံတွေကစိုးရိမ်နေကြပါသေးတယ်။Напевно мозок адаптовується до стресу і до страху. ကြောက်တရားကြနေထိုင်လို့မဖြစ်နိုင်တဲ့အတွက်ဒီကြောက်ရွံ့မှုနဲ့ယဉ်ပါလာပါတယ်။ဒီအချိန်တွေမှာကျမတို့နေသားကြနေပါပြီ။မူဂျိုကြောင့်တစ်ခုမနေ့ကတိုက်ခိုက်ခံရတဲ့တဲ့ရင်ကိုကြတော့မူဂျိုရွယ်ကျမသားလေးကြောင့်တွေးမိပြီးအရန်ကြောက်မိပါတယ်။ယူကရိန်းနေဆက်ကရုရှားတပ်တွေကိုပြန်ရုပ်သိမ်းနေပြီလို့ရုရှားဘက်ကပြောနေပေမဲ့လည်းစီးရင်နီးပညာပိုင်းဆိုင်ရာကိစ္စတွေလုပ်နေတယ်လို့ရုရှားနိုင်ငံသားရဲ့ဝန်ကြီးကပြီးခဲ့တဲ့သတင်းပတ်တုန်းကပြောနေရပါရုရှားတပ်တွေတကယ်မရုပ်သိမ်းမဲနဲ့လိမ်ညာပြောပြီးတော့စီးရင်ပြင်ဆင်နေတယ်ဆိုပြီးတော့အနောက်နိုင်ငံခေါင်းဆောင်တွေကရုရှားကိုဆွဆဲနေပါလေယူကရိန်းကိုမြောက်အတ္လန္တိတ်စာချုပ် NATO အဖွဲ့ဝင်ဖြစ်ပြီးမဝင်ဖို့ရုရှားကအခြေခြေတောင်းဆိုထားပြီးတော့ဒီတောင်းဆိုချက်ကို NATO အဖွဲ့ခေါင်းဆောင်တွေကညှင်းဆန်ထားတာပါတချိန်တည်းမှာပဲ Kiev မြို့တော်မှာမျိုးချစ်တက်ကြွသူတွေစုဝေးလာကြတာကိုတွေ့ရပါလေပညာရှိတွေသုံးသက်ချက်အရဒုတိယကမ္ဘာစစ်နောက်ပိုင်းဥရောပတိုက်အတွင်းမှာအန္တရာယ်အများဆုံးပြည်ပခါဖြစ်နိုင်ခြင်းအပေါ်မှာယူကရိန်းပြည်သူတွေကပြင်ဆင်နေကြပါသည် Вот, але, ну, по крайней мере, зараз вони демонструють рішучість. Ну, але ми зараз набагато ဘာမဆိုဖြစ်နိုင်ပါတယ်ရုရှားကကျွန်တော်တို့ယူကရိန်းကိုတိုက်ဖို့ပြင်ဆင်နေတယ်လို့ကျွန်တော်တို့ကလည်း2014တုန်းကထက်ပိုပြီးပြင်ဆင်ထားပါတယ်2014ဒေါ်လာရေးတုန်းကပါဝင်ခဲ့တဲ့အကြောင်းနဲ့ဆန္ဒပြသူတွေခြေကုပ်မပြတ်တွန်းလှန်ခဲ့တဲ့အပေါ်မှာဂုဏ်ရွေးတဲ့အကြောင်းသူကပြောပါသေးတယ်။အကယ်၍ရုရှားကယူကရိန်းကိုကျူးကျော်ဝင်ရောက်ရင်နိုင်ငံတကာအထောက်အပံ့မပါဘဲနဲ့ရုရှားကိုပြန်တွန်းလှန်ဖို့တော့မဖြစ်နိုင်ဘူးလို့လည်းသူကပြောပါသေးရှင်။ဘယ်လိုလဲ you side တာတခြားသူတွေကိုဘယ်လို side တာနဲ့အထူးထူးပဲဆိုတာကိုသတိရပါအားလုံးအထူးရင်ဆိုင်သွားကြမယ် FUE TV သတင်းလွှာအစီအစဉ်ကိုဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်
ပင်လယ်ရေမျက်နှာပြင်မြင့်တက်လာတာကြောင့်အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာရဲ့အစိတ်ပိုင်းတချို့ရေရောက်ရောက်သွားနိုင်တဲ့အန္တရာယ်ရှိနေပါတယ်။ဒါကြောင့်မြို့တော်ကိုတခြားနေရာတစ်ခုကိုပြောင်းရွှေ့ပြီးတော့အသစ်ပြန်ပြီးတည်ဆောက်ဖို့အစိုးရကပြင်ဆင်နေမယ်။ဒါဟာလက်တွေ့မှာဖြစ်နိုင်မလားဆိုတဲ့တန်တရားတွေရှိနေတယ်လို့ကန့်ကွက်မှုတွေလည်းရှိပါတယ်။ဒီကြောင့်ကိုတော့ VOA သတင်းတောက် Nova Powawadi ပေးပို့ထားတာကိုမခင်ဖြူသူပြောပြပေးပါမယ်ရှင်။အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာမှာနေထိုင်တဲ့လူဦးရေဟာ10တန်းကျော်ရှိပါတယ်။ဒါအပြင်မြို့ပြင်တဝိုက်စင်ကြေပုံးဒေသတွေမှာလည်းနောက်ထပ်တန်းတဲ့ချီနေထိုင်နေကြတာပါ။အင်ဒိုနီးရှားရဲ့ကျွန်းစုတွေကိုဆယ်စုနှစ်တည်းနဲ့ချီထိန်းချုပ်လာခဲ့တဲ့အထက်ကအချက်ချာနေရာဖြစ်ပါတယ်။ဒါပေမဲ့အခုကတော့ရာသီဥတုဖောက်ပြန်ပြောင်းလဲမှုတွေကြောင့်ထိခိုက်ပျက်စီးနိုင်တဲ့အန္တရာယ်ကြုံလာရပါတယ်။ဒါနဲ့ပတ်သက်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းပြီးခဲ့တဲ့နှစ်ဇူလိုင်လတုန်းကအမေရိကန်မျိုးသားထောက်လိုက်ရဲ့အရာရှိတွေကိုပြောကြားတဲ့မိကုံးမှာထည့်သွင်းပြောသွားခဲ့ပူပါတယ်။ What happens in Indonesia if the projections are correct? ဂျူဒင်ကမန်ချက်တွေကမှန်ရင်အင်ဒိုနီးရှားဘာလီဖြစ်လာမလဲ။လာမယ့်10နှစ်အတွင်းမြို့တော်ကြီးအောင်ရောက်သွားနေတာကြောင့်တောင်းရှိကောင်ပြောင်းရွှေ့ရမယ်အခြေအနေပါ။ဒါကြောင့်လက်ရှိသမ္မတဂျိုကိုဝီဒိုဒိုအစိုးရကတော့မြို့တော်ကိုဘော်နီယိုချွန်းပေါ်ကအရှိကာလီမန်တန်ပြည်နယ်မှာနူစန်တာရာဆိုတဲ့နာမည်နဲ့လာမယ့်2024ခုနှစ်နောက်ဆုံးထားတိဆောက်ပြောင်းရွှေ့ဖို့ပြင်ဆင်နေပါတယ်။ I'm reminded of the movement of the Brazilian government from Rio de Janeiro to Brasilia. 1980ပြည်လွန်နှစ်တွေတုန်းကဘရာဇီးအစိုးရကမြို့တော် Rio de Janeiro ကနေဘရာဇီးလကိုပြောင်းရွှေ့ဖို့စီမံကိန်းအကြီးအကျယ်ချပြီးလုပ်ခဲ့တာကိုပြန်သတိရပါတယ်။အဲ့ဒီတုန်းကလည်းလက်တွေ့အကောင့်တွေပေါ်တဲ့အခါမှာညှို့မှန်းတာတဲ့အချင်းတွေအများကြီးပို့ကြခဲ့ပါတယ်။လူကြီးတိတ်သေးလို့နဲ့ဂျာကာတာမြို့တော်ဟာ2050ခုနှစ်မှာ3မုံတပုံလောက်ရေရောက်ရောက်သွားနိုင်တယ်လို့ခန့်မှန်းချက်တွေထွက်ထားတာပါအခုလိုမြို့တော်ပြောင်းရွှေ့ဖို့ပြင်ဆင်တာကတော့ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းအင်ဒိုနီးရှားကပထမဆုံးနိုင်ငံတော့မဟုတ်ပါဘူးအီဂျစ်နိုင်ငံဆိုရင်လည်း2040ဝန်းကျင်လောက်ကြာရင်လက်ရှိကိုင်ရိုမြို့တော်ရဲ့အပြင်ဘက်မှာမြို့တော်တည်တည်ဆောက်ဖို့ပြင်ဆင်နေတာပါမြန်မာနိုင်ငံကတော့အရင်မြို့တော်ဟောင်းရန်ကုန်ကိုပြောင်းပြီးနေပြည်တော်မှာမြို့တော်တည်တည်ဆောက်ထားတာပါတောင်ကိုရီးယားနိုင်ငံဆိုရင်လေအစိုးရလုပ်ငန်းတချို့ကိုစိုးမြို့တော်ကနေဆယ်ကျွန်းမှာပြောင်းရွှေ့လှုပ်ဆောင်လာတာရှိပါတယ်။ဒါပေမဲ့လေမြို့တော်တခုပြောင်းဖို့ဆိုတာကမလွယ်ဘူးလို့ကျွမ်းကျင်သူတွေကပြောဆိုကြပါတယ်။ There have been some interesting studies of people who have looked at မြို့တော်တည်တည်နဲ့ပတ်သက်လို့လေ့လာထားတဲ့စိတ်ဝင်စားစရာအချက်တွေရှိပါတယ်။ဒါတွေကိုဂျကာတာမြို့ရဲ့အနေထားနဲ့နှိုင်းယှဉ်ကြည့်ရင်အင်ဒိုနီးရှားရဲ့မြို့တော်တည်ပြောင်းရွှေ့မှုကတော့အခက်အခဲဆုံးဖြစ်နိုင်ပါတယ်။အင်ဒိုနီးရှားရဲ့ကျွမ်းကျင်သူဩစတြေးလျပညာရှင်ဖီလီပြောသွားတာပါ။မြို့တော်ပြောင်းရွှေ့ခဲ့ကြတဲ့အစောပိုင်းဖြစ်ရပ်တွေမှာမြေသိမ်းရာသိမ်းပြဿနာတွေရှိခဲ့တာကိုလည်းသူကထောက်ပြပြီးတော့အခုအင်ဒိုနီးရှားကနောက်ထပ်မတူတဲ့ကျွန်းတစ်ကျွန်းကိုပြောင်းရွှေ့မှာဖြစ်လို့အများကြီးပို့ပြီးတော့ခက်ခဲနိုင်တယ်လို့ပြောပါတယ်။It will be very interesting to see. It will be a great triumph for Indonesia if they. တမတ်ထားတဲ့ budget နဲ့အချိန်အတိုင်းမြို့သစ်တည်နိုင်ရင်တော့အဲ့ဒါကအင်ဒိုနီးရှားအတွက်မဟာအောင်မြင်မှုကြီးဖြစ်ပါလိမ့်မယ်။အင်မတန်စိတ်ဝင်စားစရာကောင်းပါပါ။ဒါပေမဲ့အဲ့လိုဖြစ်လာလိမ့်မယ်လို့အခိုင်အမာယုံကြည်တဲ့သူရှိရလားဆိုတာမေးစရာပါ။လူစင်တာရာမြို့တော်တက်မှာအဆင်မြင်သမရအင်တော်တင်တဲ့အတူအဓိကကျတဲ့ဝန်ကြီးဌာနအသစ်တွေတိစောက်တာအပါအဝင်2024ခုနှစ်မှာကနဦးအဆင်ပြောင်းရွှေ့မှုတွေလှုပ်သွားဖို့အစိုးရကရည်ရွယ်လှုပ်ဆောင်နေတာဖြစ်ပြီးလိလသုံးသက်သူတွေကတော့အတီးပေါ်တန်တရားရှိနေကြတာပါ။နိုင်ငံကစီးပွားရေးရာ Peterson Institute က Gary Clyde Halfbauer ကအခုလိုပြောပါရယ်။ You know you have to move the people. လူတွေကိုလည်းပြောင်းရွှေ့ရမှာပါ။အခြေခံအဆောက်အုံအားလုံးအသစ်တည်ဆောက်ရမှာပါ။ဒါကအစိုးရသက်တမ်းတစ်ခုအတွင်းအပြီးလုပ်နိုင်မယ့်အရာမျိုးတော့မဟုတ်ပါဘူး။ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလိလသုံးသက်သူ Kwani Lim ကလည်းအခုလိုပြောပါရယ်။So these things are subject to delays and sometimes is not because you now name mu re phit la nai ma de ta kha dian ma a chein ma sai me sai ya ra re shi ba de covid ka be phit de a kha a ya a long yet lai ya da myo shi da be le so ro da ga phaya thakin a lo ja ne le sai da lo myo tit ti de a kha nye tain ya tain lo ta cha shou thwe de pyatana re le shi ba de da re ga indonesia be chong ya da ma hou ba u lu lu sit dan re a ya ga ro indonesia pi tu re ja ma le မျိုးတော်ပြောင်းရွှေ့မဲ့အစီအစဉ်နဲ့ပတ်သက်လို့သဘောထားကွဲလွဲမှုတွေရှိနေတယ်လို့ဂျကာတာမြို့ကန်အများစုကတော့ဒီအစီအစဉ်ကိုကန့်ကွက်ထားကြပါတယ်ရှင်။ VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။ American fashion designer Michael Kors ရဲ့ဆောင်းဦးနဲ့ဆောင်းရသည့် fashion နာမည်ကြီးပုံရိပ်ရှောက်ပြတဲ့ပွဲကိုအမှုပညာရှင်တွေတက်ရောက်ခဲ့ပါတယ်။တောင်ကိုရီးယားကနာမည်ကျော် Big Bang K-pop ဂီတာဖွဲ့ပြန်စုစည်းပြီးတော့နှွေဦးရာတီမှာပြည်သက်ရှိကိုပြန်ပြီးတော့ရောက်လာတော့မှာပါဒီလိုထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာလောကသတင်းကိုတော့
မအီတနာကျော်ကတက်တက်အောင်သတင်းလွှာမှာတင်ဆက်ပေးထားပါရရှင်ညိုရမြို့မှာပြီးဆုံးသွားတဲ့ညိုရဖက်ရှင်သတင်းပတ်မှာဖက်ရှင်ဒီဇိုင်နာမိုက်ကယ်ကော့စ်ကဖေဖော်ဝါရီလ15ရက်နေ့အင်္ဂါနေ့ကပဲသူ့ရဲ့နောက်ဆုံးပွဲကိုကျင်းပတော့နာမည်ကြီးအမှုပညာရှင်တွေပါဝင်ခဲ့ကြပါသည်။နယူးယောက်ညအနေထားကိုဇံဝင်စားဖန်တီးထားတဲ့သူ့ရဲ့ဖက်ရှင်လက်ရာကို live guitar ပွဲတွေကျင်းပတဲ့ Terminal 5မှာကျင်းပခဲ့ပြီးတော့သူ့ရဲ့2022ခုနှစ်စောင်းနဲ့စောင်းရာတီဖန်တီးမှုတွေကို Grammy guitar ဆူရှင် Miguel ရဲ့ guitar နဲ့ပွဲထုတ်ခဲ့ပါတယ်။ I love live performance.And I love the energy of live performance. And I know that so many people... သူက live guitar ကိုကြိုက်တယ်။အဲလိုမျိုးကိုရှင်မှာတိခတ်ဖြောပြေးရဲ့ပွဲတွေကရရှိစေတဲ့အနေအထားကိုလည်းကြိုက်ပါရည်။လူတွေအများကြီးအပြင်ထွက်ခွင့်မတတဲ့အခြေအနေဖြစ်ပါတယ်လို့ Michael Kors ကပြောထားပါရည်။သူ့ရဲ့ဒီဖန်တီးမှုလက်ရာတွေကညဘက်တွေပြင်ထွက်တဲ့အခါဝတ်ဖို့နောက်ပြီးတော့အကြာကြီးသီးသန့်ခွဲနေရပြီးတဲ့နောက်နေ့ရက်တွေပြင်ထွက်ရင်လည်းဝတ်ဖို့စိတ်ကူးနဲ့ဖန်တီးထားတယ်လို့ဆိုပါရည်။ All about this sort ofconceal and reveal. So you're going to see tonight a lot of really ကျွန်တော်ကလှုပ်ဝက်မှုနဲ့ထုတ်ဖော်မှုနှစ်မျိုးလုံးကိုထည့်ပြီးဖန်တီးထားပါတယ်။ဒီလိုမျိုးကြီးပြကြီးမှာကိုယ့်ရဲ့စိတ်ချရဝင်နိုင်တဲ့အပေါ်ဝက်ခေါင်းကြီးတွေ jacket တွေအများကြီးပါပါတယ်လို့ဆိုပါတယ်။ဟုတ်ပါတယ်။သူရဲ့ဒီတစ်ခေါက်လက်ရာတွေထဲမှာတကယ်ကိုလှပတဲ့ရဲ့လူတွေသတိပြုမိစေမဲ့ခေါင်းကြီးတွေကိုတကယ်အောက်ခံအာရုံဖန်းစားစေတဲ့ဒီဇိုင်းတွေနဲ့တွဲပြီးဝတ်ထားပေးတာပါ။သူရဲ့အဲ့ဒီ fashion show နေမှာပြင်သစ်ရဲ့နာမည်ကြီး fashion တစ်စိတ်ကြီးဖြစ်တဲ့ Louis Vuitton ကသူတို့ရောင်းနေတဲ့ fashion ပစ္စည်းတွေရဲ့ဈေးကိုမြင့်မယ်။တကွာလုံးမှာကြုံတွေ့နေရတဲ့ပစ္စည်းထုတ်လုပ်မှုဈေးတွေ၊တဲပူးကဈေးတွေတိတ်ကိုကြီးမြင့်နေလို့ဖြစ်တယ်လို့ပြောတာကိုလည်း designer Michael Kors ကထောက်ခံတာပါ။ဒီပစ္စည်းတွေကိုဝယ်ယူသူတွေအနေနဲ့ရေရှည်ခန်းနဲ့ပစ္စည်းကောင်းတွေရဖို့အတွက်ဈေးပိုပေးရတာကိုဝင်မလေးကြပါဘူးလို့သူကပြောပါတယ်။ I think if it's something that's practical,and that they know they're going to get use out of တခါလက်တွေ့ကြရဲလောက်ဆောင်မှုပါတဲ့သူတို့ပစ္စည်းတွေကတကယ်ကိုသိချာလောက်ထားတာပါလူတိုင်းခက်ဘောဘောကိုအများရန်သုံးဆွဲနေမဲ့အစားပတ်စံသိချာစုပြီးတော့ပစ္စည်းကောင်းလေးတွေကိုသုံးဆွဲဖို့လိုတယ်လို့သူကပြောသွားပါတယ်သူရဲ့ fashion show မှာလဲမင်းသမီး Blake Lively နဲ့သူရဲ့အမ Robin Lively Oscar တစ်ချိုဆူရှင်မင်းသမီး Ariana DeBose TikTok ကနာမည်ကြီးတဲ့မင်းသမီးတစ်ယောက်ဖြစ်တဲ့ Edison Ray တို့အပြင်တခြားနာမည်ကြီးအမှုပညာရှင်တွေပါဝင်ကြတာပါ။မြို့ရမြို့တော်ဝင် Eric Adams လဲသူ့ရဲ့ပွဲမှာရှေ့ဆုံးကနေတက်ရောက်တာတွေ့ရပါတယ်ရှင်။တောင်ကိုရီးယားနိုင်ငံကနာမည်အရန်ကြီးတဲ့ K-pop ဂီတအဖွဲ့ Big Bang အဖွဲ့ကအဖွဲ့ကွဲပြီးတော့မှအခုပြန်ပြောင်းစုစည်းမယ်လို့ဖေဖော်ဝါရီလ9ရက်နေ့ကပဲကြေညာသွားပါတယ်။သူတို့အဖွဲ့ရဲ့ကိုယ်စားလှယ် YG Entertainment ကုမ္ပဏီကသူတို့ပြန်လဲပေါင်းစည်းမှုကိုကြေညာသွားတာဖြစ်ပြီးတော့သူတို့အဖွဲ့ဒီຫນွေဦးမှာပြန်ထွက်လာမယ်လို့ပြောတာပါဒီထက်အသေးစိတ်ကိုတော့ဘာမှမပြောသေးပါဘူးမနစ်ကနှစ်လေကတော့သူတို့အဖွဲ့ကအဖွဲ့ဝင်တူဖြစ်တဲ့ဆန်နီကိုတောင်ကိုရီးယားစစ်ဖက်တရားရုံးကနိုင်ငံသားစီးပွားရေးသမားတွေကိုပြစ်ဒဏ်စာခေါ်ပေးမှုအပအဝင်ပြစ်မှုတွေနဲ့ထောင်သုံးနှစ်ချလိုက်တာပါအခုနှစ်အစပိုင်းမှာတော့သူရဲ့ပထမအယူခံကိုတရားရုံးကပြန်တုံးသက်ပြီးတော့ထောင်ဒဏ်ကိုတဝက်လျှော့ပြီးတော့18လတစ်နှစ်ခွဲပြည့်တဲ့အဖြစ်နဲ့ပြင်ဆင်ပေးလိုက်တယ်လို့ကိုရီးယားကလာတဲ့သတင်းတွေကပြောပါတယ်။အဆိုပါနာမည်ဆန်းမီနာမည်ရင်းမှာတော့အီဆန်ဟင်းကထိုင်ဝမ်ဂျပန်ဟောင်ကောင်တို့ကလာတဲ့စီးပွားရင်းနှီးမြှုပ်နှံသူတွေအတွက်အပျော်ကောင်မလေးတွေရှာပေးတာအပါဝင်ပြစ်မှုတွေကျူးလွန်နေဆိုပြီး2020ဇန်နဝါရီလမှာတရားစွဲခံခဲ့ရတာဖြစ်ပါတယ်။အခုသူမပါတော့ဘေးကွယ်အဖွဲ့ကကြံအဖွဲ့သား၄ယောက်ဖြစ်တဲ့ G-Dragon, D-Sound, T-Yen နဲ့ Top 2ပဲပြန်ပြီးထွက်လာမှာဖြစ်ပါတယ်ရှင်။VOA အစီအစဉ်တွေကို Radio Yuven တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုနိုင်ပါလေ။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။ဒီကနေ့အတွက် VOA TV သတင်းတော်အစီအစဉ်ကတလောက်ပါပဲရှင်။ VOA TV အစီအစဉ်တွေကိုနေ့တိုင်းည9နာရီမှအစီအစဉ်တစ်ခုတည်းထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်တင်ပြောင်းခွင့်အထူးအကျဉ်းချင်းထပ်မံပြီးတော့ထုတ်လွှင့်ပေးပါရစေ။VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်